တဲ့ပရိသတ်များရှင်ပရိသတ်အချစ်တော်တယောက်ဆောင်မင်းသမီးချော်လေးဤချော်ပုတ်ကတော့ပြည်ပြန်လာတဲ့တယောက်ဆောင်ကောင်းမှုတွေနဲ့အတူအနုပညာလောကထဲကိုဝင်ရောက်လာခဲ့တာဖြစ်ပြီးချစ်စရာကောင်းပြီးဆွဲဆောင်မှုရှိလာတဲ့အလားတရားတွေနဲ့ဖန်ဆားထားနိုင်တဲ့သူလေးဖြစ်ပါတယ်ဗီဒီယိုဇာတ်ကားတွေအပြင်ရုပ်ရှင်ဇာတ်ကားကြီးတွေတော်တော်များများကိုပါပြပြပြင်ပြင်နဲ့ပိုင်ပိုင်နိုင်နိုင်ကျွမ်းကျင်စွာတရုပ်ဆောင်နိုင်တဲ့သူမကတော့အခုဆိုရင်ထိတ်တန်းကနေအောင်မြင်နေကြတဲ့အမှုပညာရှင်တွေထဲကတယောက်အဖြစ်ရည်တည်လို့နေပြီပဲဖြစ်ပါတယ်။သူမရဲ့လှူရှာမှုလေးတွေကိုလည်းအမြဲတမ်းဖော်ပြလေးရှိတာကိုတွေ့နိုင်ပါတယ်ရှင်။အခုတစ်ခါမှလည်းမြင်ရသူတိုင်းငေးမောသွားစေလောက်တဲ့ဆွဲဆောင်မှုရှိရှိလာရဲ့လွန်နေတဲ့ပုံလေးတွေနဲ့အတူ Last Photo of 2022နှစ်သစ်မာလိုယာဆန္ဒတွေပြေဝါကြပါစေရှင်။ဆိုပြီးတော့ဆူတောင်းစကားလေးကိုဆိုထားပါသေးတယ်ရှင်။ပုံတိုင်းကလည်းလွန်လို့ပရိသတ်တွေအတွက်ပြန်လည်မျှဝေဖော်ပြပေးလိုက်ပါတယ်ရှင်။